နိုင်ဘူးအဲ့တော့အောင်မြင်နေတဲ့သူတွေနေတဲ့နေရာမှာကိုကနေခြင်းအပြင်နောက်ထပ်အောင်မြင်သူတယောက်ဖြစ်နိုင်တယ်ဆိုလိုချင်တာကအောင်မြင်သူအယောက်တရာနားမှာနေရင်တရာနဲ့တယောက်ဟာမိတ်ဆွေပဲဖြစ်တယ်အားလုံးပဲမင်္ဂလာပါရှင်ကျမတော့ဇူလိုင်ဝင်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်မှာတော့ Success Small Company နေစနစ်ထဲက3ချက်စတင်ခြင်းရဲ့နံပါတ်1အချက်ဖြစ်တဲ့ SLA သင်တန်းတက်ယူပါသင်ယူပါဆိုတော့ခေါင်းစဉ်လေးเนาะဒီခေါင်းစဉ်လေးတိုင်းဗီဒီယိုဖိုင်မှာအသေးစိတ်မျှဝေပေးသွားမှာဖြစ်ပါတယ်ရှင်အဲ့တော့ဒီသင်တန်းကို Success Small စီးပွားရေးလုပ်ကင်နေတဲ့သူတွေဘာကြောင့်တက်သင့်တယ်လဲပထမဗီဒီယိုဖိုင်မှာကြည့်ရတဲ့သူတွေဆိုလို့ရှိရင်သဘောပေါက်နားလည်လိမ့်မယ်ရှင်။ကျမတို့10ရာခိုင်နှုန်းသောစီးပွားရေးလောက်ကင်မယ်ဆိုတဲ့သူတွေအဲ့ဒီသူတွေကဒီလိုသင်တန်းတွေကိုမဖြစ်မနေတက်ရောက်သင်ယူရမှာဖြစ်တယ်။ဒီလိုသင်တန်းတွေတက်ရောက်သင်ယူမှသာလျှင်လေကိုယ့်ရဲ့အလုပ်သဘောတရားကိုနားလည်ရမှာဖြစ်တယ်။ပုံမှန်မိတ်ဆွေတို့ကအပြင်လောကမှာဘွဲတွေဘလောက်ပဲရခဲ့ရခဲ့เนาะပညာတွေဘလောက်ပဲတက်ခဲတက်ခဲကျွမ်းကျင်ခဲ့ success မောစီးပွားရေးမှာမိတ်ဆွေကအောင်မြင်ကျင်တာဖြစ်တဲ့အတွက်အခြေခံသူငယ်တန်းအဆင့်ကနေပြီးတော့စပြီးသင်ယူရမှာဖြစ်ပါတယ်ရှင်အပြင်လောကမှာအောင်မြင်ခဲ့တယ်ဆိုပေမဲ့ success မောမှာကိုကအောင်မြင်ကျင်တာဖြစ်လို့သင်ယူရတာဖြစ်တယ်အဲ့တော့ဒီသဘောတရားကိုနားလည်တယ်ဆိုရင်မိတ်ဆွေတို့ကအခြေခံဖြစ်တဲ့သင်တန်းလီစတက်ဆိုတဲ့သင်တန်းကိုနေ့စဉ်မပြတ်သင်ယူရမှာဖြစ်တယ်အခုအရန်ကောင်းတဲ့အချက်ကကြတော့เนาะအွန်လိုင်းကနေအလုပ်လုပ်တာဖြစ်တယ်အခုလို COVID ကာလမှာเนาะအွန်လိုင်းကနေသင်ယူကြရတဲ့အခါမှာကျမတို့ line အစိမ်းရောင်เนาะ line အစိမ်းရောင်လေးအသုံးပြုတဲ့သူတိုင်းဘယ်နိုင်ငံဘယ်လိုမျိုးနေရာမျိုးမှာပဲရှိရှိနော်တင်ယူလေးလာလို့ရတာဖြစ်ပါတယ်ရှင်ကျမတို့ပုံဖန်ဆိုလို့ရှင်လိုင်းအစိမ်းရောင်လေးထဲမှာနိုင်ငံတကာအသီးသီးရနေပြီးတော့မှ24နာရီအတွင်းနော်ဘယ်အချိန်မဲအာအာကိုဘယ်အားတဲ့အချိန်ဝင်ရောက်ပြီးတော့တင်ယူလေးလာလို့ရပါတယ်ဒီလီစတက်အခန်းထဲမှာဆိုလို့ရှင်နော်ကျမတို့ကနိုင်ငံအလိုက်နော်အချိန်ကန့်သက်ထားပေးထားတာဖြစ်ပါတယ်အများအားဖြင့်ကတော့ထိုင်းစံတော်ချိန်အနေနဲ့7နာရီကနေညနော်ည7နာရီကနေပြီးတော့မှ10နာရီအထိ2နာရီနော်လီစတက်အချိန်အပီစီထားရှိပေးထားတာဖြစ်တယ်ဒီအချိန်ကိုဘာလို့ထားရှိရလဲဆိုတော့လူတိုင်းအလုံနာတဲ့ချိန်ပေါ့ရှင်အလုံနာရင်းနဲ့နောက်ထပ်အလုံတစ်ခုမှဝင်ငွေရရှိအောင်တင်ယူလေးလာရခြင်းဖြစ်တယ်နော်ဒီနေရာမှာအခမဲ့တင်ယူရတာဖြစ်တယ်နော်အဲ့တော့အခမဲ့တင်ယူရင်းနဲ့တင်ပြပေးတဲ့သူတွေကဒီစီးပွားရေးအကြောင်းကိုနားလည်သဘောပေါက်လက်တွေ့လှုပ်ဆောင်နေတဲ့သူတွေဖြစ်တယ်သူတို့တွေတင်ပြပေးတဲ့အခါမှာမိတ်ဆွေကအဆက်မပြတ်တင်ယူရမယ်ဒီတင်နန်းတွေကိုမပြတ်လို့ပြက်ကွက်လို့မရဘူး။ဘာလို့လဲ?မိတ်ဆွေကပထမဦးဆုံးတင်ယူတဲ့အချိန်မှာတီးဖို့အတွက်တင်ယူရမှာဖြစ်တယ်။တီးပြီးပြီဆိုရင်နားလည်ဖို့အတွက်တင်ယူရမယ်။နားလည်ပြီးပြီဆိုရင်သဘောပေါက်ဖို့အတွက်တင်ယူရမယ်။သဘောပေါက်ပြီဆိုရင်ပြန်လည်လက်ဆင့်ကမ်းလှုပ်ဆောင်တတ်ဖို့အတွက်တင်ယူရမှာဖြစ်တယ်။အဲ့တော့တစ်ခါနားထောင်ယုံနဲ့တီးသွားသလား?တီးတော့တီးသွားလိမ့်မယ်။ဒါပေမဲ့နားလည်သေးမှာမဟုတ်ဘူးเนาะ။အဲ့တော့နားလည်ဖို့အတွက်ဆိုလို့ရှိရင်ထပ်ခါတင်ယူရလိမ့်မယ်။ဟုတ်ပြီ။အဲ့ဒီလိုကိုတီးနားလည်သဘောပေါက်ပြန်လည်လက်ဆင့်ကမ်းတတ်ပြီဆိုရင်မိတ်ဆွေကဒေါင်းလိုင်းလို့ခေါ်တဲ့မိတ်ဆွေနဲ့အတူစီးပွားရေးလုပ်မဲ့သူတွေပါရှိလာပြီ။ဒါဆိုရင်သူတို့ကိုရောတိနာလေသဘောပေါက်အောင်ပြန်လည်တင်ပြပေးဖို့မလိုဘူးလား။အရင်ကမှလိုအပ်တယ်။နော်အဲ့တော့သူတို့ကိုတိနာလေသဘောပေါက်အောင်ပြန်လည်တင်ပြပေးဖို့အတွက်မိမိကိုယ်တိုင်ဒီလီစတက်အခမ်းအနားမှာတာဝန်ယူပြီးတော့လှုပ်ဆောင်ရမှာဖြစ်တယ်။ဒါကြောင့်လီစတက်ဆိုတဲ့အခမ်းအနားဟာမိတ်ဆွေအတွက်အရှိကအမြဲတမ်းเนาะလုံနေရမယ်အလုပ်တစ်ခုလည်းဖြစ်ပါတယ်ရှင်ဒီလိုလီစတက်ခန်းသားမှာသင်ယူပြီးပြီဆိုရင်နောက်ထပ်စတက်အပ်ဆိုတဲ့သင်တန်းတွေရှိမယ်ထရိနီဆိုတဲ့သင်တန်းတွေရှိမယ်ပြီးပြီဆိုတာနဲ့မိတ်ဆွေပါသေးသင်ယူရမလဲဆိုရင်အခုကျမတို့เนาะအသင်းအဖွဲ့အနေနဲ့ WhatsApp Home Project ဆိုပြီးတော့ Facebook ပေါ်မှာFacebook ပေါ်မှာဒီသင်တန်းတွေကိုလည်းပဲမိမိကိုယ်တိုင်တက်ရောက်သင်ယူလေ့လာရမယ်အဲ့ဒီနေရာမှာမိတ်ဆွေကို success mode နဲ့ပတ်သက်တဲ့အချက်အလက်တွေအားလုံးမကျွမ်းမကြံခေါင်းဆောင်အစင်စင်ကနေပြီးတော့မှလာရောက်ပြီးတော့မျှဝေပေးထားတာဖြစ်တယ်ဒီတော့ဒီနေရာလေးမှာ
ကိုနဲ့တငယ်ချင်းမိတ်ဆွေတွေအကုန်လုံးကိုလည်းပြန်လည်မျှဝေရတာလွယ်ကူစေတယ်။ကိုကိုတိုင်းနားထောင်ထားမှသာလျှင်သူများတကာကိုပြန်လည်မျှဝေပေးရမှာဖြစ်တယ်။အဲ့တော့လီစတက်တွေလည်းသင်ယူပြီးပြီစတက်အပ်တွေလည်းသင်ယူပြီးပြီ training တွေလည်းသင်ယူပြီးပြီเนาะပြီးလို့ရှိရင်ဒီနေ့ work at home project အပိုင်းသာသင်ယူပြီးပြီဆိုရင် company ရဲ့အခမ်းအနားတွေကိုလည်းသင်ယူရအောင်မယ် company မှာလုံးကြီးပေါ့เนาะလက်ချတာယုံကြီးမှာဆိုလို့ရှိရင်တနင်္ဂနွေနေ့တွေစနေနေ့တွေလီစတက်ခမ်းအနားရှိတယ်နေယုံနေယုံနေမှာဆိုလို့ရှိရင်လည်းပဲသူ့နေ့အလိုက်เนาะဒီလိုသင်တန်းအခမ်းအနားတွေ free အခမဲ့တက်ရောက်သင်ယူလို့ရတာတွေလည်းတွေးလိုက်မယ်အဲ့တော့မိတ်ဆွေအတွက်အကောင်းဆုံးတင်ယူတာကြတော့ဒီအချိန်ခါမျိုးမှာအွန်လိုင်းကနေတင်ယူရတာအကောင်းဆုံးပါပဲ။အွန်လိုင်းမှာကြတော့နေ့တိုင်းတင်ယူလို့ရတာပေါ့နော်။အဲဒီအပိုင်းလေးတွေတင်ယူပြီးပြီဆိုရင် company ရဲ့ inspire ပွဲတွေ၊ why ပွဲတွေ company ကကျင်းပပြုလုပ်တဲ့တင်တန်းတိုင်းကိုမပြတ်မကွက်တင်ယူရမှာဖြစ်တယ်။ဒီလိုတင်ယူမှသာလျှင်မိတ်ဆွေရဲ့အလုပ်ပေါ်မှာအချိန်အကြကြီးမကုန်ဘဲနဲ့အောင်မြင်မှုကိုရရှိစေမှာအဲကျမတို့တွေစတင်ပြီးဒီစီးပွားရေးလုပ်ခဲ့တဲ့အချိန်ကဆိုရင်ကိုမသိကိုမကျွမ်းကျင်တဲ့ဘာသာစကားနဲ့တင်ယူခဲ့ရတာဖြစ်တဲ့အတွက်မှားတာက6လမှန်တာက6လတစ်နှစ်ကိုကျမတို့ရဲ့လှုပ်ဆောင်ချက်ရလတ်ဟာ6လလောက်ပဲရှိတယ်အဲဒီနေ့မိတ်ဆွေတို့ကကျမတို့လိုမျိုးအစွမ်းကုန်စူးစမ်းလုပ်ကင်ကျင်နေဆိုရင်ဒီနေ့အမှားအမှန်နေလမ်းလျှောက်เสียမလို့တော့ဘူးနေ့တိုင်းနေ့တိုင်းမိတ်ဆွေတင်ယူတဲ့ရက်တိုင်းရက်တိုင်းဟာမှန်ကန်တဲ့စနစ်တွေနဲ့သွားလို့ရပါတယ်အထူးသဖြင့်ဒီကျမရဲ့ YouTube Channel လေးထဲမှာလည်းတင်ယူလို့ရတယ်ဟုတ်တယ်မလားကျမကိုယ်တိုင်ဒီsuccess မောင်းနဲ့ပတ်သက်တဲ့အချက်လက်တွေကိုเนาะတင်ပြပြီးတော့မျှဝေပေးထားတာဖြစ်တဲ့အတွက်မိတ်ဆွေအားရင်အားသလိုအလုပ်ထဲမှာဝင်ရောက်ပြီးနားထောင်လို့ရတယ်နားထောင်လိုက်ပြီးတော့ကိုယ်သဘောပေါက်နားလည်သွားတဲ့အချက်ကလေးတွေကိုလိုက်လံမှတ်သားထားလို့လည်းရတယ်အဲ့တော့ဒါတွေဟာမိတ်ဆွေတို့အတွက်အရင်ထဲမှာအထောက်ကူပြုတဲ့ဤစနစ်တစ်ခုဖြစ်တယ်ဒီလိုသင်ယူလေ့လာမှုမျိုးတွေသာမရှိဘူးကိုယ်တိုင်ယုံထိသွားပြီးလေ့လာမှသာလျှင်ဒီစီးပွားရေးလောက်ကင်ခွင့်ရမယ်ဆိုဒီနေ့နိုင်ငံသားမှာလုံနေတဲ့သူတွေဘလို့နီးနေမှာအောင်မြင်နိုင်မှာမဟုတ်ဘူးအခုကျမတို့ရဲ့ success small စီးပွားရေးရာဆိုလို့ချင်းနိုင်ငံ9နိုင်ငံအထိသွားထားတာမှန်ပေမဲ့လို့တချို့ယုံခွဲမရှိတဲ့နိုင်ငံတွေရလည်းပဲဝင်ရောက်လောက်ကင်လာတာကိုမိတ်ဆွေတို့မြင်တွေ့ရလိမ့်မယ်ဘယ်နည်းမှမြင်တွေ့ရမလဲ company ရဲ့ inspire ပွဲအခမ်းအနားကြော်ညာတဲ့အခါကျရင်ကြည့်ကြည့်ပါ။ဩဩစတေးလျကဘယ်လူနော်အမေရိကန်ကဘယ်လိုလူစသဖြင့်ဒီလိုကြော်ညာပေးသွားတာတွေကိုတွေးရပါလိမ့်မယ်ရှင်။အဲ့တော့ဒီကဘာပေါ်မှာရှိနေတဲ့နော်နေစဉ်သုံးပစ္စည်းသုံးစွဲနေတဲ့သူတိုင်း success model blend တစ်ခု time blend တစ်ခုအရေးသွေးကောင်းမွန်တဲ့ blend တစ်ခုကိုသုံးစွဲရင်းတဲ့ကိုယ်ပိုင် blend ကိုတည်ဆောက်ပြီးတော့မှကိုယ့်ရဲ့အရေးချင်းကိုမြင့်တင်ပြီးနောက်ထပ်စီးပွားရေးတစ်ခုကိုလက်တွဲလောက်ကင်လို့ရတာဖြစ်တယ်အဲ့တော့ဒီအခွင့်အရေးဟာလူတိုင်းလူတိုင်းရရှိနိုင်ပါတယ်လောကကြီးမှာပြောင်းလဲလာတာနဲ့မျှเนาะမိတ်ဆွေတို့ရဲ့အတွေးခေါ်တွေလည်းပြောင်းလဲလာတယ်ပိုင်ပြောင်းလဲလာတယ်ကိုယ့်ရဲ့အတွေးခေါ်ပြောင်းလဲလာတယ်ဆိုရင်တဖြည်းဖြည်းနဲ့ကိုယ့်ရဲ့ဝင်ငွေတွေလည်းပြောင်းလဲလာလိမ့်မယ်အဲတချို့သောသူတွေကကြတော့ဝင်ငွေကိုတော့ပြောင်းလဲပြီးလိုချင်တယ်အတွေးခေါ်ပိုင်းနေပြောင်းလဲပြီးမလုံဆောင်နိုင်ဘူးအဲ့တော့ဒီသင်တန်းလေးတွေဟာမိတ်ဆွေဘဝတစ်ခုလုံးပြောင်းလဲပေးနိုင်တယ်ဆိုတာကိုယုံကြည်ပါဘာကြောင့်လဲဒီလိုသင်တန်းတွေမှာကျမတို့လို့เนาะအများကြီးမတွေးတတ်တဲ့သူတွေကိုတွေးတတ်အောင်သင်ပြပေးတယ်အများကြီးစီးပွားရေးကြောင်းနားမလဲတဲ့သူတွေကိုနားလည်အောင်သင်ပြပေးတယ်ပြီးရင်ဒီသင်တန်းတွေမှာဆိုလို့ရှိရင်မိတ်ဆွေအတွက်စိတ်သက်ခွန်အားအားရင်ဖလန်းလူမျိုးနော်ဘလို့လူမျိုးတွေအောင်မြင်နေတာလေတိုင်းရင်သားတယောက်ချင်းစီရဲ့အတွေးခေါ်တိုင်းရင်သားတယောက်ချင်းစီရဲ့ရည်မှန်းချက်အိမ်မက်သူတို့ရဲ့အရေးအချင်းတွေကိုမိတ်ဆွေကမြင်တွေ့ခွင့်ရမှာဖြစ်တယ်အဲ့တော့ဒီလိုနေရာတွေမှာလည်းပဲအိုင်အင်ပလန်တွေရရှိစေတာဖြစ်ပါတယ်ရှင်အဲ့တော့ဒီသင်တန်းတွေမှာမိတ်ဆွေရရှိနိုင်တဲ့အချက်တွေကိုသိသွားပြီဆိုရင်မိတ်ဆွေဒီသင်တန်းဟာမိတ်ဆွေဘွားတစ်ခုလုံးပြောင်းလဲနိုင်တယ်ဆိုတာယုံကြည်ပါသလားကျမကတော့ယုံကြည်တယ်ဘာကြောင့်လဲကျမကိုယ်တိုင်ဒီသင်တန်းတွေကနေပြီးပြောင်းလဲလာတဲ့ဘွားတစ်ခုကိုပိုင်ဆိုင်နိုင်တာဖြစ်လို့ပါပဲဒီသင်တန်းတွေမှာမိတ်ဆွေအတွက်เนาะအတွေးခေါ်တွေလုံးဝမရရှိနိုင်ဘူးအမြော်မြင်နေလုံဆောင်ချက်တွေလုံးဝမရရှိနိုင်ဘူးဆိုရင်မိတ်ဆွေကရောဒီစီးပွားရေးမှာအောင်မြင်နိုင်ပါမလားလုံးဝမအောင်မြင်နိုင်ဘူးအဲ့တော့အောင်မြင်နေတဲ့သူတွေနေတဲ့နေရာမှာကိုကနေခြင်းအပြင်နောက်ထပ်အောင်မြင်သူတယောက်ဖြစ်နိုင်တယ်ဆိုလိုချင်တာကအောင်မြင်သူအယောက်တရာနားမှာနေရင်တရာနဲ့တယောက်ဟာမိတ်ဆွေပဲဖြစ်တယ်
ပတ်ဝန်းကျင်မှာဒီနေ့ခေတ်ကာလကြီးထဲမှာနော်ခိုးဝေးကာလတွေထဲမှာအနောက်လက္ခဏာတွေပြည့်နေတဲ့သူတွေအများကြီးပဲစိတ်တက်ကြနေတဲ့သူတွေအများကြီးပဲနော်ဘဝမှာရေချီပန်းနိုင်မချမှတ်နိုင်တဲ့သူတွေအများကြီးပဲအဲ့ဒီလိုရှိနေမယ်ဆိုရင်တော့မိတ်ဆွေလည်းပဲတရားနဲ့တယောက်ထဲမှာပါမှာပဲဟုတ်တယ်မလားအဲ့တော့ကိုကဒီလိုသင်္นานခန်းသားတွေကိုသင်ယူလေ့လာခြင်းဖြင့်အောင်မြင်နိုင်တာဖြစ်တဲ့အတွက်ကျမတို့ရဲ့ success small စီးပွားရေးမှာသင်္นานမျိုးစုံရှိတယ်လီစတက်တွေကိုနေ့စဉ်သင်ယူမယ် start up တွေနေ့စဉ်သင်ယူမယ် training တွေနေ့စဉ်သင်ယူမယ်ပြီးရင် inspire ပွဲ2လတစ်ကြိမ်သင်ယူမယ် why ပွဲ3လတစ်ကြိမ်သင်ယူမယ်တဆက်ဆက်ပွဲ4လတစ်ကြိမ်သင်ယူမယ်ခန်းပွဲเนาะတစ်နှစ်ကိုတစ်ကြိမ်သင်ယူမယ်ဒီလိုသင်ယူရင်းသင်ယူရင်းနဲ့မိတ်ဆွေဘဝကိုပြောင်းလဲပေးနိုင်တာဖြစ်ပါတယ်ကျွန်မဆိုရင်4နှစ်တာသင်ယူလာတဲ့အပေါ်မှာအတွေးခေါ်တွေအများကြီးပြောင်းလဲလာတဲ့အပြင်စိတ်ဓာတ်ကြံ့ခိုင်မှုတွေပြောင်းလဲလာတယ်ဘဝရည်တည်မှုတွေပြောင်းလဲလာတဲ့အပြင်ကိုယ့်ကိုယ်ကိုတရားရာဂိုင်နှုံးပြေเนาะစူးစမ်းနိုင်တဲ့ယုံကြည်မှုတွေအပြည့်ရရှိနိုင်တာဖြစ်ပါတယ်ရှင်အဲ့တော့ဒီသင်တန်းတွေမှာမိတ်ဆွေဘဝတစ်ခုလုံးပြောင်းလဲပေးနိုင်တဲ့အခွင့်အလမ်းဖြစ်လို့အဆက်မပြတ်သင်ယူလေ့လာရင်းနဲ့ပတ်ဝန်းကျင်ကိုကူညီနိုင်ပါစေလို့မဆုလိုက်ဆုတောင်းပေးလိုက်ပါတယ်ဒီသင်တန်းလေးကိုကြည့်ခြင်းအားဖြင့် success small မှာအောင်မြင်ခြင်းရင်သင်တန်းကိုမဖြစ်မနေတက်ရမယ်ဆိုတဲ့အတွေးလေးရသွားပြီဆိုတာနဲ့မိတ်ဆွေက50ရာခိုင်နှုန်းအောင်မြင်တိုက်ပါပြီနောက်ထပ်50ရာခိုင်နှုန်းအောင်မြင်ဖို့အတွက်ကကြတော့ကိုယ်တိုင်သင်ယူလေ့လာဖို့ပဲလိုပါတယ်ရှင်ဟုတ်ကဲ့ပါအဲကျေးဇူးများကြီးတင်ပါတယ်မဆုလိုက်ရဲ့ဗီဒီယိုဖိုင်တွေမှာအဆက်မပြတ်သင်ယူလေ့လာနိုင်ရန် YouTube Channel ထဲမှာဇူလိုင်ဝင်းဆိုတဲ့နာမည်လေးရိုက်ချလိုက်မယ်ရှင်။အဲ့ဒီလိုရိုက်ချလိုက်ခြင်းအပြင်ဇူလိုင်ဝင်း Channel ဆိုပြီးပေါ်လာမယ်။ပေါ်လာတဲ့အပေါ်မှာ Subscribe click လုပ်ပေးသွားမယ်။ Notify Bell လေးနှိပ်ပေးသွားမယ်။ပြီးရင် Like and Share လေးနှိပ်ပေးသွားမယ်ရှင်။အဲ့ဒီလိုနှိပ်ပေးခြင်းအပြင်မိတ်ဆွေတို့မဇူလိုင်ရဲ့ဗီဒီယိုဖိုင်တွေကိုအဆက်မပြတ်သင်ယူလေ့လာခွင့်ရရှိမှာဖြစ်ပါတယ်။